လူငယ်တွေကိုအသက်အရွယ်ငယ်စဉ်ကလေးကစတင်ပြီးရည်မှန်းချက်တွေထားကြည့်နိုင်ဖို့နဲ့ကြိုတင်ပြင်ဆင်နိုင်ဖို့အတွက်အသိပညာပေးတဲ့အနေနဲ့ဒီတရုတ်ဖော်ပကြီးပြိုင်ပွဲကိုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီပြိုင်ပွဲကိုဇွန်လ1ရက်နေ့ကနေဇွန်လ30ရက်နေ့အထိပြိုင်ပွဲဝင်ကာလကိုသတ်မှတ်ထားပြီးသူငယ်တန်းကနေနိုဝင်ဘာလအထိပါဝင်ဆင်ပြိုင်နိုင်မှာဖြစ်တယ်လို့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့အခြေခံပညာကျောင်းတွေမှာလည်းပြိုင်ပွဲဝင်ခွင့်ပုံစံတွေကိုထုတ်ယူနိုင်မှာဖြစ်ပါတယ်။ကလေးတွေကိုကျွန်တော်တို့ကရိုင်းတဲ့ပြည်လို့ပို့ပြီးတော့အအောင်ဖြစ်စေခြင်းနဲ့ပြီးတော့ပို့ပြီးတော့ပြည်ပြည်ပြည်ပေါ်ပေါ်စေခြင်းနဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီမြန်မာတိုင်းကမှရှိတဲ့ကလေးတွေအကြောင်းသားလူတွေဒီအကုန်လုံးအတွက်ကိုကျွန်တော်တို့တနိုင်ကလုံးတိုင်းကြနေတဲ့ပကြီးပြုံးပေါ်ပြိုင်ပွဲလေးကိုကျွန်တော်တို့ကျင်းပပြီးတော့ရည်ရထားပါတယ်။ဒါဒီပြိုင်ပွဲလေးအဆိုလို့ရှိရင်ကလေးတွေအနေနဲ့ရောင်းသားမဲ့20 25နှစ်ကြာလို့ရှိရင်ကိုဖြစ်ခြင်းနဲ့ဥမာပြင်ဆင်အောင်ဆိုလဲဆရာအောင်အင်ဂျင်နီယာဆိုလဲအင်ဂျင်နီယာပေါ့နောက်စားသဖြင့်ကိုရဲ့ရည်မှန်းချက်တွေတိုင်းနိုင်တွေကိုပို့ပြီးတော့တည်တည်ချာချာပို့ပြီးတော့ခိုင်အောင်ပါတဲ့ပုံပေါ်နိုင်လို့ကျွန်တော်တို့ကရည်ရွယ်ပြီးတော့ဒီပြည်ပြိုင်ပွဲလေးကိုပြုလုပ်ပေးသွားမှာဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲကိုအိုဘတ်တင်းမြန်မာနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းစီစဉ်ခဲ့တာဖြစ်ပြီးကလေးလူငယ်တွေရဲ့စိတ်ခံစားမှုတွေကိုတရုတ်ဖော်ပကြီးတွေကနေတစဉ်သိရှိနိုင်သလိုအုတ်ထင်းသူတွေရဲ့အနေနဲ့လည်းကလေးတွေရဲ့လိုအပ်ချက်တွေကိုကူညီပေးနိုင်မှာဖြစ်ပါတယ်။ကလေးတွေတင်ယူနိုင်မှုအတွက်ပတ်ဝန်းကျင်ကောင်းကိုဖန်တီးပေးဖို့လိုပါတယ်။အခုလိုဒီကလေးတွေရဲ့အနာဂတ်ကိုဘာဖြစ်ချင်တယ်လဲဆိုတာကိုအခုပြောကြားသွားတဲ့သူငယ်တွေ၈တန်းထိပေါ့။အိန္ဒိယမှာအသက်၅နှစ်ကနေ14နှစ်ထိကလေးတွေသူဖြစ်ချင်တဲ့ဆန္ဒလေးတွေကိုသူအရွယ်ရနောက်ပကြီးလေးနဲ့ပုံဖော်ပြီးတော့သူတို့ရဲ့စိတ်ခံစားမှုကိုပြမယ်။မိဘဆရာသမားတွေကနေပြီးတော့သူတို့ရဲ့ဟလာဒီခံစားမှုကိုကြည့်မြင်ပြီးတော့မျှဝေသိရှိပြီးတော့သူတို့ကိုကူညီဆောင်ရွက်ပေးသွားနိုင်မှာဖြစ်ပါတယ်။ဒီတရုတ်ဘော်ပကြီးပြိုင်ပွဲကိုအုပ်စု3စုသတ်မှတ်ထားပြီးသူငယ်တန်းမှ2တန်း၊3တန်းမှ5တန်းနဲ့ရှောက်တန်းမှ9တန်းအထိသတ်မှတ်ထားပါတယ်။အုပ်စုတစ်စုကိုစု3စုရှင်းပြင်သွားမှာဖြစ်တယ်လို့အဲ့ဒီလိုရှင်းပြင်ရမှာဒီညာသင်ထောက်ပံ့ခြင်းအဖြစ်ပထမစု70သိန်းတတိယစုကျန်5သိန်းနဲ့တတိယစုကိုတော့ကျက်3သိန်းအသီးသီးရှင်းပြပေးသွားမှာဖြစ်ပါတယ်ရှင်။